Hello ဘာလို့ပဲမင်္ဂလာပါဘိုးမချင်းကနေကြိုဆိုပါတယ် Aston Villa နဲ့ Manchester United တို့ကစားတဲ့ပွဲမှာတော့ကျွန်တော်တို့ကဂိုးမရှိတည်ကြတယ်ပေါ့ဗျာ Eric Ten Hag ရဲ့ကျွန်တော်တို့ဒီ International Break မတိုင်ခင်ဒါ Manchester United ကသူ့ကို judge လုပ်ဖို့သူ့ရဲ့အနာဂတ်ကိုဆုံးဖြတ်ဖို့နဲ့ပတ်သက်ပြီးတော့နောက်ဆုံးပွဲလို့ဒါအားလုံးကဒါဘယ်လိုပြောမလဲယူဆထားကြတဲ့ပွဲဆိုဒီပွဲမှာကျွန်တော်တို့တော်တော်ကိုပြင်းစရာကောင်းတဲ့ပွဲပေါ့ဗျာဒီပွဲကဟို United ပြိတက်ပဲဖြစ်ဖြစ်မရှိပြီမဲ့လေ Villa ပြိတက်ပဲဖြစ်ဖြစ်ဒါမှမဟုတ်ဆိုရင်ဂျာပြိတက်အနေနဲ့ပဲကျွန်တော်တို့ကြည့်ကြည့်ပြောမယ်ဒီပွဲကတော်တော်ကိုပြင်းစရာကောင်းတဲ့ပွဲပါဆိုချဲဆီပွဲကတော့ပွဲပြီးသုံးသက်ချက်မလုပ်တော့ပါဘူးသူတို့ပြင်ကျွန်တော်ဒီပွဲ watch long လုပ်နေခဲ့တယ်ဆိုတော့ချဲဆီပွဲကျွန်တော်မကြည့်ခဲ့ဘူးဘောနော်အဲ့ပွဲက1-1ကျသွားတယ်လို့ကျွန်တော်တို့ဒါသိရတယ်ဆိုတော့ဒီတော်တော်ပြင်းစရာကောင်းတဲ့ပွဲပေါ့ဆိုတော့သူတို့ပြင်ဒီ Aston Villa ရဲ့ဘက်ကကျွန်တော်တို့ကြည့်ရင် Bayern Munich နဲ့ပွဲကလိုမျိုး Aston Villa အနေနဲ့ပေါ့နော်သူတို့ဒီဟို counter attack တွေပြီးလို့ရှိရင်ကျွန်တော် direct play တွေတွားဖို့ကြည့်ရတာမဟုတ်ဘဲနဲ့အတိုင်းအတာတကူဒီ United ကလည်း pressing မလုပ်ဘူး pressing မလုပ်တဲ့အနေအထားမျိုးမှာသူတို့လည်းပဲနောက်မှာဘောလုံးကန်ရင်တောင်မှာမှာဘောလုံးကန်ရင်ဒါနဲ့ပဲအချိန်ကုန်နေရတာဒီ Aston Villa ဘက်ကကျွန်တော်တို့ဒီ goal ပေါက်ကန်သူမျိုး17ချိန်ရှိခဲ့တယ်ဆိုပေမဲ့လို့ goal ပေါက်တဲ့တာတစ်ချိန်နဲ့ထူးထူးခြားခြားကျွန်တော်ဘာမှရှိခဲ့တာမဟုတ်ဘူးနောက်ထူးထူးခြားခြားကျွန်တော် Onana ဟိုချွေးထွက်ရလောက်အောင်အထိကိုဘာမှမလုပ်နိုင်ခဲ့ဘူးဗျာဒုတိယပိုင်းမှာလည်း goal သွင်းနေကြ John Duran တို့ဘာတော့ထည့်ပြီးမဲ့လေလို့ striker နှစ်ယောက်နဲ့ထားကစားတာတော့မှဘလူးမန် Aston Villa ကအလုံးမဖြစ်ခဲ့ဘူးပြောရမယ်ဒီ medical တို့ lucas dinya တို့ရဲ့ဒီအစွန်ကစားမနှစ်ယောက်ကလည်းတိုက်စစ်ပံ့ပိုးမှုတွေဘာမှမလုပ်နိုင်ဘူးသူတို့ပြင်သူတို့လည်းပဲတိုက်စစ်လိုက်ပါပံ့ပိုးဖို့ဆိုတာမျိုးတက်ဒီ united ရဲ့ winger တွေက pace ကိုကျွန်တော်တို့ဒါအတုံးချတဲ့ဒီ winger တွေဒါအပြင်ပြီးခဲ့တဲ့နှစ်ကလည်းအဲဒါကိုသူနီးပြ unai emery ကြုံပြီးသွားပြီဆိုတဲ့အခါကျတော့အဲ့ဒါမျိုးတွေမဖြစ်အောင်လို့ကျွန်တော်တို့ဒါအစွန်ကစားမတွေကလည်းတောင်းပန်ကိုလိုက်ပြီးတော့ပံ့ပိုးဖို့နေနေတာဒါ central zone တွေကနေဖောက်ဖို့ပဲအဓိကအားထားခဲ့တာပြည်ထနာက United ရဲ့ကျွန်တော်တို့ဒါ number 9တိုက်စစ်မှုနဲ့ number 10လို့ Bruno Fernandes တို့နှစ်ယောက်ကလည်းဒီ central zone ကိုဘောလုံးမလာအောင်လို့ discipline ရှိရှိကာကွယ်ထားတဲ့နေသားကနေ Aston Villa လည်းဒီပွဲမှာငြင်းငြင်းတက်တက်ပဲဖြစ်ခဲ့ရတာဘာမှထူးထူးခြားခြားမလုပ်နိုင်ခဲ့ဘူးသူတို့ပြင်ဒီပွဲဆဆချင်းမှာ Marcus Rashford ကိုပေါ့နော် Medical ရဲ့ဒီ position အပြတ်ကနေပြီးတော့ Rashford လုပြီးတော့ချက်ချင်းဆိုသူတို့အဲ့ဒီနောက်မှာရှိတဲ့ space ကိုအတုံးချပြီးတော့ကျွန်တော်တို့ကဂိုးပေါက်ကန်သူမှုလုတ်ခဲ့တာဒါဂိုးသမားဒါ Martinez ကောင်းသွားတယ်ပေါ့အဲ့လုံနောက်ပိုင်းမှာဒီအစွန်ကစားမားတွေကိုအထူးပြင်းတော့ကျွန်တော်တို့ဒါဒီဘယ်လိုပြော full back ကစားမားတွေကိုကျွန်တော်မလိုအပ်ပဲနဲ့တိုက်စစ်လိုက်တာမျိုးတွေ Aston Villa ရဲ့ဘက်ကမတွန်းတော့ဘူးဒါလိုကြောင့်ဒီပွဲက Aston Villa နေနဲ့ဂိုးပေါက်ကန်သူမှုတပွဲလုံးနေမှာတကြိမ်မဲတဲ့တဲ့နေထားကနေပြီးတော့ဘာမှမထီရောက်တဲ့ပွဲဖြစ်ခဲ့တာဒီပွဲက Aston Villa နေနဲ့ Bayern Munich ကိုအနိုင်ရပြီးမှ Manchester United ကိုလည်းထပ်ပြီးတော့နိုင်မှာပဲဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကမျှော်လင့်ခဲ့ကြတာ။ဒါပေမဲ့လို့နောက်ဆုံး26ပွဲထင်ပါတယ်ဒီ Aston Villa ဟာအိမ်ခွင့်မှာ Manchester United ကိုမနိုင်တဲ့မှတ်တမ်းထပ်ပြီးတော့ဝင်သွားသေးတယ်ပေါ့နော်။ဆိုတော့ Aston Villa ကဒီပွဲတည်ရကြတဲ့အတွက်9ပွဲမှာသူတို့4ပွဲနိုင်2ပွဲတည်2ပွဲရှုံးဆိုတဲ့ပုံစံမျိုးနဲ့14မှတ်နဲ့အဆင့်5နေရာမှာဆက်ပြီးတော့ရပ်တည်တယ်ပေါ့ဗျာ။ Morgan Rogers တို့လည်းဒီနေ့ပွဲတင်မှာထူးထူးခြားခြားကျွန်တော်ဘာမှမလုပ်နိုင်ခဲ့ဘူး။တကယ်ကောင်းတဲ့ chance တွေလည်းသူတို့ဘာမှရခဲ့တယ်မျိုးကျွန်တော်မရှိဘူး။ Roger Kane နဲ့အလုံးတိုင်ပြီးထွက်တော်တာကလွဲလို့ရှိရင် Aston Villa ကအရန်အန်ရဲများခဲ့တာရေလို့ကျွန်တော်မရှိဘူး။နောက်ဒီ Bailey လားမသိဘူးကျွန်တော် Kane နဲ့တလုံးကိုပြောမလဲဒီဒီကိုဒါတော့မှန်ပြီးတော့ကျွန်တော်ဘေးကကတ်ထွက်သွားတာအဲ့လုံကတော့အန်ဒီရများတယ်ဒါပေမဲ့လို့လူမှန်ပြီးတော့ကျွန်တော်ဒါဂိုးပေါက်တော့မတည့်ပဲနဲ့ကျွန်တော်ဒါတောင်းငံဘောတန်းနေအဆုံးသက်သွားတယ်ဒါကလို့ရင် Aston Villa ရဲ့ဘက်ကထူးထူးခြားခြားပြောစရာမရှိခဲ့ဘူးဆိုတော့ Aston Villa ဘက်ကထူးထူးခြားခြားပြောစရာမရှိခဲ့သလိုပဲ United ဘက်မှာလည်းဒါမှမရှိခဲ့ဘူးသူတပင်းတော့ဒီဘယ်လိုပြောမလို့အဓိက United ရဲ့ဘက်ကဂိုးမပြေးရဖို့ကျွန်တော်အကြိုးပန်းသွားတယ်မလိုအပ်ဖက်နဲ့ကျွန်တော်ဒါ pressing ကို commitment ရှိရှိမလုပ်ဖက်နဲ့မလုပ်ဖို့သူတို့ကြိုးပမ်းသွားတယ် central zone ကိုပိတ်ဖို့သူတို့ကြိုးပမ်းတယ် pace ရှိတဲ့ winger နှစ်ယောက်ပေါ့နော်ဒီအမြန်နှုံးမြင့်တဲ့ winger နှစ်ယောက်ကိုအသုံးချပြီးတော့ဒီ Aston Villa ရဲ့ full backs တွေရဲ့ attack scene ကိုကျွန်တော်ကြည့်ပြီးတော့ကျွန်တော်သုံးချဖို့သူတို့ကြိုးပမ်းတယ်အဲ့ဒါကြောင့်ပဲ United ရဲ့ဘက်ကလည်း pressing မလုပ်တယ်လို့နှစ်သင်းစလုံးက mid block ပုံစံမျိုးနဲ့ပဲပြီးသွားပြီးတော့တော်တော်လေးကို quiet gain လို့ကျွန်တော်ပြောရမယ်တော်တော်ကိုငြိမ်သက်ခဲ့ပြီးတော့ပြင်းစရာကောင်းတဲ့ပွဲပေါ့နော်သူတပည့်ဒီပွဲကဗျာကွင်းထဲကကစားမားတွေဘာလို့မလဲညာလို့ကြမလဲဆိုတာလေ Eric Ten Hag ဘာလို့မလဲဆိုတာကိုကျွန်တော်စောင့်ကြည့်ကြတာအဓိကအပြင်ကတော့သူနိုင်ပွဲရလက်မရဘူးဆိုလို့ရှိရင်ဒီပွဲရဲ့နိုင်ပွဲရလက်မရမှုကြောင့် International Break တော်တွေမှာတန်ဟအနာဂတ်ကိုကျွန်တော်ဒါအပြောင်းလဲဖြစ်နိုင်နေဆိုတဲ့ယူဆချက်တွေကြောင်းမယ်ဒီပွဲလည်းသူနိုင်အောင်မဆွမ်းဆောင်နိုင်ခဲ့ဘူးပြောစရာကြီးအများကြီးရှိတယ်သူတို့ပြင်ဒီ Eric Ten Hag ရဲ့အားနည်းချက်တွေကကျွန်တော်အများကြီးသိတာလေပေါ့နော်အဲ့ဒီတွေကနှစ်ချက်ကဘာလဲဆိုတော့နံပါတ်1ကျွန်တော်တို့ကလူစင်းရင်ထုတ်တာတအားမှားတာရယ်နံပါတ်2 in game management တအားအားနည်းတာရယ်လူစင်းထုတ်တဲ့နေရာမှာကိုယ့်ရဲ့အကောင်ဆုံးစက်တယောက်ဘယ်သူလဲအခုချိန်ကြီး Eric Ten Hag မသိဘူး channel တင်းနေမှာဆိုလို့ရှိရင်ကိုယ့်ရဲ့အကောင်ဆုံးလူစင်းဘယ်သူတွေလဲစက်တယောက်ကဘယ်သူတွေလဲဒါတွေကျွန်တော်သိတယ်အဲ့ဒီတွေကမှတယောက်နှစ်ယောက်ပြောင်းလဲပြီးတော့သူတို့သုံးကြတာဆိုတော့ Eric Ten Hag မှာကဒီပွဲထွက်လူစင်းမှာလေစဉ်းစားကြည့်ပါကျွန်တော်တို့သူ့လက်အောက်မှာဒီလစ်ကိုခေါ်ထားတယ်လစ်ချာကိုခေါ်ထားတယ်ကက်စမီရိုကိုခေါ်ထားတယ်ကျွန်တော်ဥကာလေးကိုခေါ်ထားတယ်အန်တိုနီဆန်တိုစ်ကိုခေါ်ထားတယ်ဇစ်ဆီကိုခေါ်ထားတယ်အဲ့ဒီကစားမားတွေအကုန်လုံးအရန်ကုန်မှာ
ပြီးခဲ့တဲ့ပေါ်တူနဲ့ပွဲစဉ်ကကျွန်တော်တို့ဒီဘယ်လိုပြောမလို့စနက်ဘက်ကြီးကပေါ့နော်ဒီရုံးကန်ခဲ့ရတဲ့ဆိုတဲ့အခါကျတော့ဒီပွဲမှာသူထည့်မလာဘူးဆိုတော့ဒီပွဲကစားသွားတဲ့မကွိုင်းရနဲ့ဂျူနီအဗန်ကတကယ်ကောင်းပါနဲ့ဒီပွဲမှာသူတို့ဒီအနေအများနဲ့အလုံးကြီးကျွန်တော်တို့ဘာမှဒီလက်မလို့ခဲ့ရအောင်သူတို့ပြင်ဂျူနီအဗန်ဆိုတော်တော်လေးကောင်းနေတယ်မှာပါတယ်ပေါ့မကွိုင်းရကတော့တန်ရပြည့်တနာကြောင့်ပထမပိုင်းပြီးခဲ့ကကျွန်တော်လဲလဲရတာဒါပေမဲ့လို့ပြောချင်တာကအဲဗရစ်တန်ကဒီခေါ်ထားတဲ့ကစားမတွေအင်နီယိုစ်ကငွေတွေသုံးပြီးတော့ investment လုပ်ပေးထားတဲ့ player တွေကိုသူကမတုံးမှုအရေးကြီးတဲ့ပွဲမှာမတုံးမှုဆိုတော့ဆိုတော့ investment ကအလကားပဲဗျာတည်လားသူများအသင်းတွေကပိုကောင်းတဲ့ကစားမတွေရအောင်ပိုကောင်းတဲ့လူစင်အားဖြည့်မှုတွေရအောင်လို့လူတွေခေါ်ကြတာအခုအဲရစ်တန်ကအဲ့ကစားမတွေကိုခေါ်ပြီးတော့အရန်ကုန်မှာထိုင်ခိုင်းထားတယ်ဒါကြီးကတိတ်ပဲမရှိဘူးဆိုတော့အဲရစ်တန်ကအနေနဲ့ပေါ့နော်အခုချင်းဒီဥကာလေးကို300ကောင်းမှန်းလေးကျွန်တော်မသိဘူးသုံးလာတော့လေအစင်ကကျွန်တော်ဒီဘယ်လိုမပြေဘူးဗျာကွင်းလေးကစားမတွေအနေနဲ့ဒါမျိုးတွေပေါ့နော်ဆိုတော့နောက်တစ်ခုက market stretch book ကိုလူစားလဲတာကနားလဲပါတယ်ဆိုတော့ကစားမကအဝါကက်ထိပြီးတော့နောက်ထပ်တစ်ခါဖောင်းထားတယ်ဆိုတော့တကယ်လို့နောက်တစ်ခါဖောင်းပြီဆိုလို့ရှိရင်နှစ်ဝါတနီဒီဘိုင်ထိတော့မှာ okay ထားအောင်တော့ဒါမျိုးလို့ပေါ့နော်ဘာမှန်းလေးကျွန်တော်တို့ဘယ်လိုပြောမလို့အချောင်းပြချက်ကောင်းကောင်းမရှိဘဲနဲ့ Christmas file ကိုထုတ်ပြီးတော့ကျွန်တော် area box တဲ့ကောင်မှရောက်အောင်မသွားနိုင်တဲ့ zigzag ကိုကျွန်တော်တို့လူစားလဲခဲ့တာမျိုးဒီရမှာပြီးလို့ရှိရင်အာမက်ဒီယာလိုကိုမထည့်ဘဲနဲ့တောင်မှမှာကျွန်တော်နေဘယ်လိုပြောလို့အန်တိုနီဆန်တိုးစ်ကိုကျွန်တော်ထည့်တာမျိုးကွင်းလေကအဲရစ်ဆန်ဘရူနိုမိန်နူဒီ၃ယောက်စလုံးကထင်ထင်ရှားရှားအလုံးမဖြစ်ပြမယ်လို့ပေါ့နော်မိန်နူတောင်မှအဝါကက်ထီလိုထည့်တာမျိုးဖာနန်ဒက်စ်ကိုလုံးဝမထည့်တာမျိုးဒါတွေကတော်တော်လေးတော့တိုင်ပက်တဲ့အနေထားမျိုးတွေအဲကြောင့်ဒီချင်းကြီးကိုကျွန်တော်ကြည့်ရင်အဲရစ်တန်ခါအနေနဲ့အင်ဂိမ်းမန်နေဂျမန့်ကြီးပွဲထွက်လူစင်းတွေပွဲထုတ်တဲ့နေရာတွေဒါတွေကတအားကိုအားနေတဲ့ဒီမှာပါနေလို့ကျွန်တော်ပြောရမယ်လူစားလဲတာတော့မှတမာယူကြကြီးကျွန်တော်လဲတာright back မှာဆိုလို့ရှိရင်လည်း master wee ကိုကျွန်တော်ထုတ်ပြီးတော့ဒီဒီဘာလဲဒီ lindelof ကိုကျွန်တော်ထည့်တယ်ပေါ့ပို့တော့မှကျွန်တော်ဆိုးသွားသေးတယ်ဗျာ master wee ကိုဒီပုံစံတိုင်းသူတို့ထည့်ခဲ့တာအပြောင်းလဲနဲ့ဘာတန်ရပြဿနာကြောင့်မှကျွန်တော်မဟုတ်ဘူးဆိုတဲ့ပုံစံမျိုးတချို့ကြတော့လေတန်ရပြဿနာလို့ပြောကြတယ်ဆိုတော့မကွိုင်းရနဲ့ master wee ကတန်ရကြောင့်လဲတာလို့သူပြောတာပဲအဲမဲ့လို့ပေါ့နော်ကျွန်တော်ပြောချင်တာကဒီဟိုအဆင်မပြေဘူးဗျာလူစားလဲတာတွေကထိရောက်မှုမရှိဘူးသူများသိနည်းပြတွေလိုမျိုးလုံးဝဘယ်လိုပြောမလဲဆိုတော့ကကျတော့စံတဲ့တဲ့ကျွန်တော်လူသားလေးမှုတွေမဟုတ်ပဲねတမာယူကြည်တွေကြီးပဲတိုက်စီကိုတိုက်စီနဲ့လဲတောင်မန်ကိုတောင်မန်နဲ့လဲဒီမှာနိုင်ပွဲလူနေတဲ့ချိန်မှာလဲပဲနိုင်ပွဲရဖို့မကြိုးပမ်းဒါမျိုးကြီးတွေဒီပွဲကငါတို့ဂိုးမပေးရเนาะကျွန်တော်တည်တမက်ရပြီးရဆိုတဲ့ပုံစံမျိုးသူကစားလာတာအဲကြောင့်ဒီပွဲကတော်တော်ပြင်းစရာကောင်းခဲ့တယ်ပွဲကလည်းအဲ quality ပွဲရဲ့ quality ကိုကတော်တော်လေးကိုကျွန်တော်နေရုပ်ပြက်ဆင်းပြက်ဖြစ်လောက်အောင်ကိုပြင်းစရာကောင်းခဲ့တာအဲကြောင့်ပေါ့เนาะ every time ဟာနေနဲ့ဒီပွဲမရှုံးလို့မနိုင်လို့เนาะတည်ရင်နဲ့ပြီးဆုံးလို့ပဲဖြစ်ဖြစ်အဲ့ဒီတန်ရဲ့အနာဂတ်ကတော့ကျွန်တော်အပြောင်းလဲဖြစ်လိမ့်မယ်လို့မထင်ဘူး။အပြောင်းလဲဖြစ်လိမ့်မယ်မထင်ဘူးဆိုတာကမထုတ်ဘူးလို့ကျွန်တော်ပြောတာမဟုတ်ဘူး။ဘာလဲဆိုတော့အသင်းတာဝန်ရှိသူရဲ့ဘက်ကဒီပွဲမတိုင်ခင်ကလေးကသူ့ရဲ့အနာဂတ်နဲ့ပတ်သက်လို့ကျွန်တော်ကဆုံးဖြတ်ပြီးသားကျွန်တော်ဖြစ်နေရမှာ။အာအက်စတိုမီလာနဲ့ပွဲပေါ်မှာမူတည်ပြီးတော့ငါတို့ဆုံးဖြတ်မယ်ဆိုလို့ရှိရင်ဘလို့အတိတ်ပဲရှိမှာ။အဲ့ဒီတန်ဟာကကျွန်တော်တို့ကဘီလာနဲ့ပွဲရှုံးရင်ထုတ်မယ်ဟေ့ဆိုအခုနိုင်မှမနိုင်တာဗျာ။ဒါပေမဲ့ရှုံးလားဆိုတော့လည်းမရှုံးဘူး။အဲ့တော့ဘာလုပ်မအောင်ကဲဆက်ထားမှာလား။ဒါကြီးအတိတ်ပဲမရှိဘူး။ဒါကြောင့်နီးပြားတယောက်ကိုကျွန်တော်တို့ကပွဲတပွဲတည်းပေါ်မှာမူတည်ပြီးတော့သူ့အနာဂတ်ဆုံးဖြတ်မယ်ဆိုတာမျိုးကဖြစ်နိုင်ချေနည်းတယ်ပေါ့နော်။ဒါကြောင့်ကျွန်တော်ကတော့ဒီပွဲမတိုင်ခင်ကလေးကထုတ်မယ်မြင်ထုတ်မယ်ဆက်ထားမယ်မြင်ဆက်ထားမယ်ဘယ်ကာလအထိငါတို့အချိန်ပြည့်မယ်မြင်အချိန်ပြည့်မယ်ဆိုတာမျိုးတွေဒါအသင်းရဲ့ဘက်ကဆုံးဖြတ်ပြီးသွားပြီလို့တော့ထင်တယ်။ဒါပေမဲ့လို့ final decision ချဖို့အတွက်အင်ကာနီမှာကျွန်တော်တို့ဒါဒီ United ရဲ့ဘက်ကဝါလုံးကြားလိမ့်မယ်သူတို့အစည်းအဝေးလုပ်ကြလိမ့်မယ်အဲ့ကြမှာပဲအဖြေကျွန်တော်တို့သိရမှာပဲ။ဆိုတော့တော်တော်ကိုပြင်းစရာကောင်းတဲ့ပွဲတပွဲကိုတွေးခဲ့ရတယ်လို့ပဲကျွန်တော်ယူဆတယ်။ဆိုတော့ညီကလို့နေနေရောဒီပွဲရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲ။ဆွေးနွေးကြပါဦး။ကျေးဇူးပါပဲညီကအများလုံးကိုကျေးဇူးများတင်ပါတယ်။